အယ်ချာပိုလို့ခေါ်တဲ့မက္ကဆီကိုရဲ့မွေးရရာဇာကြီးကို2016တုန်းကဖန်စီမိခဲ့စဉ်ကတိန်းစီမိခဲ့တဲ့ဒူပိုင်တဲ့ Code 45တနက်မှာစိန်တပွင့်မြုပ်ထားပါတယ်မက္ကဆီကိုစီးတီးမှာရှိတဲ့အမျိုးသားကာကွယ်ရေးဝန်ကြီးရုံးအတွင်းကမွေးရပြတိုက်မှာဒီလိုထူးဆန်းတဲ့ပျက်စီးတွေရှိနေပါတယ်ဂွာတီမာလာမှာအယ်ချာပိုဂူစမန်ကိုဖန်စီမိခဲ့စဉ်ကတူလက်ထဲကစိန်တပွင့်မြုပ်ထားတဲ့တနက်ဟာတချိန်ကကောင်းကင်တခင်လို့နာမည်ကြီးတဲ့မူရရာဇာကြီးအမန်ဒိုကာရီယိုကလက်ဆောင်အဖြစ်ဒီလူကိုပေးခဲ့တာဖြစ်ပါတယ်။အယ်ချာပိုကိုနယူးယောက်မှာမူရစေဝါရောင်းဝယ်ဖောက်ကားမှုနဲ့တရားစွဲဆိုခဲ့ပြီး2019မှာသူ့ကိုတတက်တကြွထောင်ဒဏ်ပေးခဲ့ပါတယ်။မူရရာဇာကြီးအမန်ဒိုကာရီယိုတယောက်သူ့မျက်နှာတွင်ပြင်ကိုပြောင်းလဲဖို့ plastic surgery လုပ်နေတဲ့1969ခုနှစ်ကတည်ဆုံးခဲ့ပါတယ်။ဒီပြတိုက်ဟာအများပီတူကိုပြတာဖို့မရှိပါဘူးမူရရာဇာတွေတုံးဆွဲခဲ့တဲ့ပစ္စည်းတွေထဲကြောင်မြတ်ယတနာတွေနဲ့လက်နက်တွေကိုစုစည်းထားပြီးမက္ကဆီကိုစစ်တပ်နဲ့စစ်ထောက်လန်းရေးတွေသာကြီးကျယ်ခွင့်ရှိပါတယ်မက္ကဆီကိုမူရရာဇာတွေအကြောင်းစာအုပ်ရေးခဲ့သူတည်င်းတော့ဟိုဆေးရီဗီလက်စ်ကဒီလူတွေကင်တွယ်တုံးဆွဲခဲ့တဲ့ပစ္စည်းတွေကိုကြည့်ပြီးသူတို့ကိုသူတို့လောကစည်းစိမ်ကိုအပြည့်အဝဘယ်လိုခံစားခဲ့တယ်လဲဆိုတာရှင်းရှင်းကြည်မြင်ရတယ်လို့ဆိုပါတယ်အယူနာ especially the ဒီလူတွေကင်တွယ်တုံးဆွဲခဲ့တဲ့အတုံးဆောင်တွေကိုကြည့်ရတဲ့သူတို့ကိုသူတို့ဘလောက်တောင်ဂုံဒရက်တွေတတ်မှတ်တယ်ဆိုတာမြင်ရတာပေါ့နာဇာရီယိုမိုရန်နိုရဲ့ဓာရှိကြီးတောင်ရှိနေတယ်လေ2014မတ်လ9ရက်နေ့ကမက္ကဆီကိုစစ်သားတွေကမီချွာကန်တောင်တန်းတွေကြားမီးတကောင်ကိုစီးနေတဲ့မူရရာဇာကြီးနာဇာရီယိုကိုတုတ်တင်လိုက်နိုင်ခဲ့ပြီးအဲ့ဒီတုန်းကတူကင်ထားတဲ့ဓာရှိကြီးကိုလည်းတင်းစီခဲ့ပါတယ်။အစိုးရကတော့ဒီလူကို2010တုန်းကတပ်ပစ်လိုက်ပြီလို့ဆိုပေမဲ့အလောင်းကိုမတွေ့ခဲ့ကြပါဘူး။ဒီမူရရာဇာနာဇာရီယိုမိုရန်နိုဟာသူ့ကိုယ်သူကဲတင်ရှင်အဖြစ်ထူထောင်ပြီးတမာကျန်းစာကိုကင်ပြီးဆင်းရဲဓာရီရဲ့တစ္ဆာခံမှုကိုယူခဲ့သူပါ။မူရပြတဲ့မှာတော့သူ့ရဲ့ဓာရှိကြီးကိုအလားစင်ချိတ်ဆွဲပြတ်ထားပါတယ်။နဘေးမှာတော့ဒီမူရရာဇာကြီးကိုတူတော်စင်အဖြစ်ပုံဖော်ထားတဲ့ကြောက်တံဗဒမြားတွေနဲ့စီချဲထားတဲ့ရုပ်ထုကြီးကိုလည်းထားရှိပါတယ်။တစ်ဖက်မှာမူရစေးတွေရောင်းဝယ်ဖောက်ကားပြီးတစ်ဖက်မှာတော့တူတော်စင်ပုံဖန်းနေတဲ့သဘောကိုတွေ့ရတာပေါ့လေ။မက္ကဆီကန်ဓမြတယောက်ကိုလည်းတခင်ယေရှုပုံစံမျိုးအတွင်ယူနေတာကိုလည်းတွေ့ရပါတယ်။Robin Hope လိုပုံမျိုးဖန်းနေတဲ့ဓမြတယောက်ကတော့သူ့ကိုယ်သူ Roman Catholic ခေါင်းဆောင်တမန်တော်လို့ယူဆနေတာမျိုးတောင်တွေ့ရပါတယ်။ဒီပြတိုက်မှာတော့မူရရာဇာတွေရဲ့နေထိုင်မှုဘဝပုံတွေကိုအမျိုးမျိုးတွေ့ရတယ်လို့မူရစင်းနဲ့မကင်းတဲ့လူမှုဘဝကိုလည်းမြင်တွေ့ရမှာပါ။ Fue resultado de la experiencia ဒီပြတိုက်ကမက္ကဆီကိုစစ်တပ်ရဲ့အတွေ့အကြုံတွေကိုစုပေါင်းပြီးစိုက်ခင်းတွေပမာရှိတယ်။ဘယ်နေရာမှာမူရစင်းတွေထုတ်နေတယ်ဘယ်လိုတိုက်ဖြတ်ရမယ်ဆိုတာတွေကိုလေ့လာနိုင်တာပေါ့။နည်းနည်းချင်းစီအချက်အလက်တွေစုဆောင်ပြီးပထမဆုံးဖန်တီးတာတွေလုပ်။နောက်တော့မူရရာသာတွေနဲ့ထိတ်တိုက်တိုးတဲ့စစ်တွေဆင်နွှဲတာပေါ့။ဒီပြတိုက်ကို1986မှာပျက်စီးတွေစတင်စုဆောင်ခဲ့တာဖြစ်ပြီးမူရရာသာတွေရဲ့ကူတန်းရောင်းဝယ်မှုလမ်းကြောင်းမူလတွေကနေမူရစေးကြောင့်ဖြစ်တဲ့ကျန်းမာရေးပြဿနာတွေအထိအခန်းပေါင်း10ခန်းနဲ့ပြတ်တာထားပါလေ။ရောင်းဝယ်ဖောက်ကားတဲ့မူရစေးတွေရဲ့ပုံစံအမျိုးမျိုးနဲ့ဒီလူတွေတုံးဆွဲတဲ့လက်နက်အမျိုးမျိုးကိုလည်းတွေ့ရပါတယ်။ဒီပြတဲ့ဟာမူရရာဇာတွေကိုဂုံပြုတ်ပြီးပြတ်တာထားတာတော့မဟုတ်ပါဘူး။မူရစေးတိုက်ဖြတ်ရေးတပ်ဖွဲ့တွေဘလို့ကင်တွယ်ရမယ်ဆိုတာသိစေဖို့လမ်းညွန်တစ်ခုအဖြစ်ရွေးချယ်ထားတာပါ။မူရစေးဝါတွေကုံကူးတဲ့လမ်းကြောင်းတွေကိုလည်းဖော်ပြထားပါတယ်။မူရစေးမောင်ခိုကူတန်းရောင်းဝယ်ဖောက်ကားတဲ့အခါထိုးတွင်းညံကောင်းတာတွေကိုလည်းတွေ့မြင်ရနိုင်ပါတယ် Realmente es casi infinita esa imaginación ¿no? Porque lo mismo lo hacen ဒီလူတွေကအိမ်ဆောက်တဲ့အုပ်တွေရေချိုးကန်းတုံးပစ္စည်းတွေမိဖို့ကြောင်တုံးပစ္စည်းတွေနဲ့မူရစေးတွေဖွက်ပြီးတည်ကြသလိုသူတို့ကိုခန္ဓာတွေမှာအမျိုးသမီးအင်္ဂါတွေထဲမှာထည့်ကြသလိုအရေပြားကိုခွဲပြီးဆေးတောင့်တွေမြုပ်ထားတဲ့အထိနီလန်းအုံတုံးကြတယ်ဗျရွှေငွေကြောက်တံဗဒမြားတွေနဲ့တကူရီတုံးဇိန်ခံအလှပျက်စီးတွေကတော့စိတ်ဝင်စားဖို့ပူကောင်းပါလေ။ဖြက်ခနဲကြည့်လိုက်ရင်ဇိန်ခံပျက်စီးတွေအဖြစ်တမကတကယ့်မူရရာဇာကြီးတွေရဲ့စိတ်နေတဘောထားနဲ့
အတဘောကြီးကိုပါထင်းကနေမြင်နိုင်ပါသေးတယ်။